ကောင်းငင်ဘုံရောက်သွားမယ်နိဗ္ဗာန်ရောက်သွားမယ်ပေါ့လေနိဗ္ဗာန်ရောက်သွားရင်လည်းအဲ့ဒီနိဗ္ဗာန်မှာသွားဖြစ်ပြီးတော့နိဗ္ဗာန်ကျတော့ကွာမအိုမနာမသိနေရတော့မလို့ဒီလိုထင်းထင်နေတတ်ကြတယ်ဟုတ်လားအဲ့တော့ဒီသဘောတရားဟာအခုဇာတိရှိရင်ဇရာမရဏရှိတယ်ဆိုတဲ့သဘောတရားဟာမြတ်စွာဘုရားကပြောလို့ရှိရမှာမဟုတ်သူ့မှာသူတဘာဝအတိုင်းရှိတာဒါ natural law တခုပဲဒီ natural law ကိုဘယ်သူမှပြင်လို့မရဘူးဆိုတော့တနည်းအားမှာတော့ပြီးတော့ဖြစ်ပြီးဟဲ့ဆိုရင်ဇရာမရဏဟာဤကံလာတော့မှာပဲဒါကြောင့်မို့ဘုဒ္ဓဘာသာဝင်နေအနေနဲ့ပြောမှာဆိုရင်ဒီဟိုဟာဆိုမရှိဘူးအမှန်တမ်းပြောရင်ပါခေါ်လေ eternity ဆိုတာမရှိဘူးဖြစ်ဆိုတာရှိလာရင်အပြတ်လိုက်တော့လာတယ်တော့မမရအောင်နော်အဲ့တော့ကိုကဟိုဘုရားမှာသွားတော့တော့ဖြစ်တော့ဖြစ်ရှင်တယ်မပြတ်ရှင်ဘူးဒီလိုဆန္ဒရှိကြတယ်တတ်တော်လေးကဒါမို့ we are not fair in our aspiration ဟုတ်လားသွားတော့ဖြစ်ရှင်တယ်ဆိုတော့နိဗ္ဗာန်ကိုဘုံကြီးလို့ထင်ပြီးတော့အဲ့ဒီတော့သွားဖြစ်ရှင်တယ်ပြီးတော့အမမအိုမနမနာမသိပဲနဲ့တခါတောက်ချင်နေသွားကြတယ်။ဘယ်နည်းနဲ့မှမရအောင်။ဒါကြောင့်မို့ဘာပဲဖြစ်ဖြစ်အရှိအဖြစ်ရှိလာရင်အပြည့်သာအီကံရှိတော့တာပဲဆိုဒီသဘောတရားကိုမှတ်ထားမိရင်ခုနကပြောတဲ့ heaven ဆိုတာမျိုးပဲတော့မှမရှိနိုင်။မနည်းကလူကြောက်နေစကားပြောတယ်။တော့သူကခရင်ရ။အဲတော့သုဘုဒ္ဓကလာမှာယူဆကြ heaven ဆိုတာမရှိဘူးပါလေ။အဖြစ်ရှိရင်အပြည့်အီကံရှိတယ်အဲ့တော့အဖြစ်သာရှိတယ်အပြည့်မရှိဘူးဆိုတာဘယ်တော့မှမရှိဘူးကောင်းပြီဒါသရမဏဟောသရမဏကျတော့အခုပရိသတ်သမှုကစက်ကြီးကုံသွားတယ်လို့ဖြစ်ဘူးလားဖြစ်တယ်နော်အေးအဲ့ဒီသရမဏကိုအကြောင်းပြပြီးတော့အကျိုးဆက်အနေနဲ့ဘာတွေဖြစ်နိုင်သေးသလဲတဲ့ကံတို့အခုလူပွားကြီးရောက်လာပြီနင်တို့အများအားပြောနေတာကြီးပဲလားဟမ်တခါလေစိတ်ညစ်တာမရှိဘူးလားတခါလေငိုတာမရှိဘူးလားစိုးရိမ်တာမရှိဘူးလားနော်ဒုက္ခရောက်တာမရှိဘူးလားရှိတယ်ဓာတိအလုံးဟာလည်းဇာတိရဲ့အကျိုးဆက်ပဲဇာတိဆိုတဲ့လူဘဝမှာတို့ပရိသတ်နေနေခဲ့မိတဲ့အတွက်ကြောင့်မို့အခုလူဘဝမှာဝန်နေရတယ်ပူဆွေးရတယ်ငိုကြွေးရတယ်ဒုက္ခတွေခံရတယ်ဒါမျိုးရှိဘူးလားဖြစ်တယ်အဲ့ဓာတိကိုလည်းပဲပရိသတ်သမုပ္ပါဒ်မှာမြတ်စွာဘုရားထည့်ဟောထားဒါမှမဟုတ်တို့ဟာဒီအင်္ဂါတစ်ခုအနေနဲ့ယူဆတာမဟုတ်ဘဲနဲ့ဒီဇာတိဖြစ်လာရင်ဖြစ်နိုင်တဲ့နော်ဖြစ်နိုင်တဲ့အကျိုးတရားအနေနဲ့မြတ်စွာဘုရားဟောထားတယ်။ဤကံဖြစ်ရမယ်လို့မဆိုလိုဘူး။သို့တော့ဖြစ်ဟိုများသောအပြင်ဖြစ်မယ်။ဤကံဖြစ်ရမယ်လို့မဆိုလိုဘူးဆိုတော့ဘာဆိုလိုတာလဲ။ငတ်ပြီးသွားဖြစ်တယ်။နော်။ငတ်တွေကတူကဟိုလူလိုအုပ်ရုပ်မပေါက်ဘူးတဲ့။ဟိုပြိုးနေတဲ့ရုပ်တမ်းပဲနေသေးတယ်။သို့တော့ဇရာတို့ဟာတော့ရှိတာပေါ့။အဲအုပ်ရုပ်မရှိမပေါက်ဘဲနဲ့တည်တဲ့ခါကျလိုက်လို့တည်သွားတယ်။ဒါနတ်ပြည်မှာဆင်းရဲမှုလူပြည်နဲ့ဆိုင်မရှိတဲ့လောက်ပါဒါကြောင့်မို့နတ်ပြည်မှာဆိုရင်အဲတချို့အကျိုးတရားတွေခုနပြောတဲ့ဟိုစိုးရိမ်တို့ပူဆိုးတို့ဘာလို့နည်းတယ်ပေါ့ဆိုတာတော့နတ်ပြည်မှာရှိတဲ့လောက်ရှိသေးတယ်ဗြဟ္မာပြည်ရောက်သွားတဲ့အခါကျတော့ဒါတွေမရှိဘူးခန္ဓာကိုယ်ဒုက္ခတို့လည်းမရှိဘူးစိတ်ဒေါသဖြစ်တာတို့ပူဆိုးတာတို့ဘာလို့လဲမရှိဘူးအဲ့တော့ဗြဟ္မာပဋိသင်္ဍေနေရင်ဇရမရဏတော့ရှောင်မရဘူးဒါပေမဲ့လို့တောကပရိဒီပါဆိုတဲ့ဟာတွေကတော့ဖြစ်ဖို့အကြောင်းမရှိဘူး။အဲဒါကြောင့်မို့အေကံဖြစ်မဲ့အကျိုးမဟုတ်တဲ့အတွက်ကြောင့်မို့အင်္ဂါတစ်ခုအနေနဲ့မြတ်စွာဘုရားကမဟုတ်ဘူး။သို့တော့ဒါဖြစ်နိုင်တယ်ဆိုတဲ့အနေနဲ့မြတ်စွာဘုရားဆက်ပြီးတော့တောကပရိဒီပါဒုက္ခသောမနတုပါယသာတံဘွန်တိဆိုတော့ဒီလိုဟောတော့။အဲလူပေါ်မှာဆိုတော့ဒါတွေအကုန်တွေ့ကြတာပဲ။နော်လူတိုင်းလူတိုင်းလည်းတွေ့ဘူးကြတယ်။ဒီအဲ့ဒါတွေကဇာတိဆိုတဲ့ပရိဒန်တွေရဲ့အကျိုးဆက်ပဲဆိုတာဒါကိုနားလည်ထားရအောင်။ကောင်းပြီအခုပရိသတ်သမုပ္ပါအင်္ဂါ7ခုတစ်ခုပြီးတစ်ခုပြောလာခဲ့တာဟုတ်လားအဲ့ဒီအထဲကသရမရဏပြီးတော့ဘယ်ရောက်မှာလဲအဲ့အဲ့လိုသွားရောနော်မပြတ်လဲနေတော့ဟုတ်လားအဲ့ဒီနေရာမှာသူကအခုအဝိဇ္ဇာကစပြီးတော့ပြောခဲ့တော့ကိုတတ္တဝါတွေရဲ့အစဟာနော်အဝိဇ္ဇာလားလို့မေးရင်ပဲနဲ့ပြောလောကကြီးမှာအဝိဇ္ဇာအစဖြစ်ခဲ့တာလားမဟုတ်ဘူးနော်ဒီနေရာမှာအဝိဇ္ဇာကသူကလူဆိုးပေါ့နော် culprit အလိုထက်မြတ်တဲ့လူဆိုးဖြစ်တဲ့အတွက်ကြောင့်မို့ပရိသတ်သမုပ္ပါဒ်မှာထိတ်မှထားပြီးတော့သူ့ကိုဟောတာဒါမှမဟုတ်အဲ့ဒီအဝိဇ္ဇာမှာအကြောင်းမရှိဘူးသူ့ဘာသူဖြစ်လာတယ်ဒီလိုမဆိုလို့
ဝိဇ္ဇာလည်းပဲသူ့ကိုဖြစ်စေတဲ့အကြောင်းတွေရှိတာပဲခေါင်းလည်းပဲဇရာမရဏတွေဖြစ်လာတယ်ဒုက္ခပရိဒိဝါတွေဖြစ်လာတယ်ဆိုရင်အဲ့ဒီလိုဖြစ်တဲ့အချိန်ခါမှာမောဟဆိုတဲ့အဝိဇ္ဇာလည်းပါလာပဲစိတ်ထဲမှာဘာခေါ်မလဲလောဘဖြစ်တယ်ဒေါသဖြစ်တယ်ဆိုလည်းပဲဒီအဝိဇ္ဇာဆိုတဲ့မောဟကတွဲပါနေတာခေါင်းလည်းပဲဒုက္ခပရိဒိဝါစသည်ဖြစ်တယ်ဆိုရင်လည်းပဲဒီမောဟကတွဲပါနေတာပဲအဲ့ဒါကြောင့်မို့ဒီမောဟအဝိဇ္ဇာကအကြောင်းမရှိဘူး၊ तू ကနံပါတ်1အကြောင်းပဲလို့ဒီလိုမမှတ်ရဘူး။ There is no first cause in Buddhism. နော်။ First cause လို့မရှိဘူး။အဲ့တော့ဒါမှလို့ तू ကလူစုဘူကြီးနံပါတ်1လူစုဘူကြီးမို့လို့သူ့ကိုထိတ်မှထားပြီးတော့မြတ်စွာဘုရားကဟောတယ်။ तू ရှိရင်ဒီနောက်ဟာဒီမဖြစ်ဘဲမနေဘူးဖြစ်တော့တာပဲ။အဲ့ဒါကြောင့်မို့သူ့ကိုထိတ်မှထားပြီးတော့ဟောတယ်။ဒါမှလို့တကယ်ဖြစ်စင်မှာ तू ကစဖြစ်တယ်လို့ဒီလိုမတွေ့ရဘူး။ပြီးတော့တဏှာဘာမှကြည့်လိုက်တဏှာကလည်းပဲလူစိုးဘူတယောက်ပဲနော်သူကလည်းပဲနောက်ပိုင်းကျတော့သူကဘူကြီးဖြစ်ပြန်တယ်ဒါကြောင့်မို့သူ့ကိုအဲနောက်ပိုင်းရဲ့အစမှာသူဟောတာအဲ့ဒီတော့အဝိဇ္ဇာနဲ့တဏှာကိုဝတ်တရားရဲ့နော်ဒီသံဃာကြီးလဲနေတဲ့ဝတ်တရားရဲ့ဟိုအမြင့်နဲ့တူတဲ့တရားနှစ်ပါးလို့ဒီလိုသုံးတယ်အဝိဇ္ဇာရဲ့တဏှာတဏှာဖြစ်တယ်ဆိုရင်အဝိဇ္ဇာပါတော့လားနော်အဝိဇ္ဇာနဲ့တဏှာဟာတွဲပြီးဖြစ်တာပဲ။ဒါတဏှာဖြစ်တဲ့ခါမှာအဝိဇ္ဇာမဖြစ်ဘူးလို့ပဲတော့မှမရှိဘူး။အေး။ဒါကြောင့်မို့အမှန်တော့အတူတူပဲ။တိုးတော့ဒီနေရာမှာပြတ်ထန်းတာကိုလိုက်ပြီးတော့ဟိုတော့အဝိဇ္ဇာလို့ဟောခဲ့တယ်။ဒီမှာတဏှာလို့ဟောခဲ့တယ်။သူသဘောတရားလေး။အဲ့တော့ဒီပရိစ္ဆသမုပ္ပါဒ်သဘောတရားကြီးဟာဒီလိုပဲလဲနေမယ်နော်။တစ်ခုဖြစ်လာတယ်ဒီတစ်ခုပြတော့နောက်တစ်ခုပြပြီးတော့ဒါမဆုံးထိုင်တော့ဘူးသွားနေတယ်တဘွားကတဘွားတဘွားကတဘွားသွားနေအဲ့လိုဘွားတစ်ခုကတစ်ခုတစ်ခုပြောင်းသွားနေရတာကိုတို့ကဘာလို့ခေါ်လဲဘဝတန္တရာလို့ခေါ်တယ်မဟုတ်လားနော်အဲ့ဒီဘဝတန္တရာကြီးကဖက်ဖို့ရမြတ်စွာဘုရားကနီလံပေးတယ်အဲ့တော့ဒီပဋိစ္စသမုပ္ပါဒါကိုဆက်ဝန်းလို့လည်းခေါ်တယ် wheel ကြီးပေါ့နော် wheel of life ဒီထဲမှာတခုခုတည်းကြလိုက်ရင်တခုခုပေါ်နင်းမရင်ရှေ့သွားပြီပေါ်ဆက်သွားနေရတော့မှာပဲဟုတ်လားအဲ့လိုသဘောဖြစ်တယ်မဟုတ်လားဒါမှလို့ဖြတ်လို့ရတဲ့နေရာရှိတယ်နော်ဒါဖြစ်ပါရနဲ့ဟိုကမဖြစ်အောင်လုပ်လို့ရတဲ့နေရာရှိတယ်အဲ့ဒါပဲနေရာလားအဲ့လိုမရှိရင်တို့အများကလဲနေရတော့မှာဘုရားယဟန္တာဖြစ်တယ်ဆိုတာမရှိတော့ဘူးဟုတ်လားတနည်းအားဖြင့်မှာတော့ဖြတ်လို့ရတယ်နော်အဲ့ဒီနေရာလေးနင်တို့မှတ်ထားကြသေးရှာဟုတ်လားဘယ်နေရာတော့သိလားဝေဒနာနဲ့တဏှာဝေဒနာနဲ့တဏှာအစဝေဒနာဖြစ်ပါရဲ့နဲ့တဏှာမဖြစ်အောင်လုပ်လို့ရတယ်တဏှာမဖြစ်ရင်ဥပါဒါတွေဖြစ်အောင်မလားမဖြစ်တော့ဘူးပေါ့တဏှာမှမဖြစ်ရင်ဥပါဒါဖြစ်အောင်မလားမဖြစ်ဘူးဥပါဒါမဖြစ်ရင်ဘဝဇာတိဇာမမဖြစ်တော့ဘူးပေါ့ဒါပြောပရိစ္ဆသုံးပါးစက်ကြီးကိုအချိုးရိုက်ချိုးလိုက်မယ်နော်အဲ့ဒီနေရာမှာရိုက်ချိုးလို့ရတယ်အဲ့ဒီနေရာမှာဖြတ်လို့ရတယ်တခြားနေရာမှာတော့မရဘူးဘယ်နေရာမှာမှဖြတ်လို့မရဘူးအဝိဇ္ဇာရှိပြီဟဲ့ဆိုသင်္ခါရဧကံလာတော့မယ်သင်္ခါရရှိပြီဆိုရင်ဝိညာဉ်ဧကံလာတော့မယ်မရဘူးသွားဒါကြောင့်လို့ဝေဒနာဖြစ်ပြီဟဲ့ကောင်းပြီအဲ့ဒီဝေဒနာကိုအဲ့ဒီဝေဒနာကနေပြီးတော့တဏှာမရောက်အောင်တဏှာမဖြစ်အောင်လုပ်လို့ရတယ်ဘယ်လိုလုပ်မရှိဟမ်တရားမှတ်ရအောင်နော်ဝိပဿနာရှုလေတရားမှတ်ဝေဒနာကိုပဲကွာလည်းနာကောင်းတဲ့ဝိညာဉ်လည်းကောင်းတယ်ပေါ့လေမကောင်းတဲ့ဝိညာဉ်လည်းမကောင်းဘူးနာရင်နာတယ်စိတ်ညစ်ရင်စိတ်ညစ်တယ်ပျော်ရင်ပျော်တယ်စသဖြင့်ဒီလိုဝေဒနာတွေကိုမှတ်နေတဲ့အခါကျတော့ဝေဒနာရဲ့သဘောကိုကိုယ်ကသိတယ်သဘောကိုသိတဲ့အခါဒီဝေဒနာဟာလည်းပဲဖြစ်ပြီးရင်ကြောက်တာပဲဖြစ်ပြီးရင်ကြောက်တာပဲဆိုတာသိရင်ဒီဝေဒနာနဲ့ပတ်သက်ပြီးတော့ကိုယ်မှာဆွဲလန်းမှုမဖြစ်တော့အခုချမ်းသာတဲ့ဝေဒနာလေးရှိနေတယ်ဒီချမ်းသာတဲ့ဝေဒနာလေးကိုရှုတယ်ကောင်းတယ်ကောင်းတယ်ကောင်းတယ်ဆိုတော့ကိုယ်ကမှတ်နေတယ်ဆိုရင်အဲ့ဒီကောင်းတဲ့ဝေဒနာလေးဟာလည်းပဲကြောက်ပြောက်ကြောက်ပြောက်သွားတဲ့စားနားလည်လာတဲ့သဘောပေါက်လာအဲ့လိုကြောက်ပြောက်ကြောက်ပြောက်သွားတဲ့စားသိနေရင်သူ့ကိုမဆွဲလန်းတော့ဘူးမလို့ရင်တော့ပစ္စည်းတစ်ခုဟာမြဲတယ်တုံးလို့တော့လိုချင်နေတာဆွဲလန်းတယ်ဟုတ်တယ်မဟုတ်လားဒါလေးဟာအခုချက်ချင်းပဲပြတ်သွားတော့မှာပဲလိုချင်သေးလားမလိုချင်တော့ဖန်ခွက်ကလေးစားလာလေးဆိုတော့မင်းလက်ထက်လည်းရောက်လာခါလဲခွက်ကလေးသူကွဲသွားလိမ့်မယ်ဟဲ့ဆိုရင်လိုချင်ဦးမလားမလိုချင်ဘူးနော်အဲ့လိုမထင်လို့ဒါလေးကမြဲတယ်လို့ထင်လို့တို့ကလူချင်းနေတာဒါလေးကလှတယ်နော်ဒါဒီအယုတ်ကလေးကလှတယ်ဒီပစ္စည်းလေးကကောင်းတယ်ဆိုပြီးတော့ဒီလိုထင်ပြီးတော့ဆွဲလန့်နေကြတာသူ့ရဲ့
သဘောတရားတကယ်သိမြင်လာတဲ့အခါကျတော့ဆွလန်းမှုမဖြစ်နိုင်ဘူး။ထို့တူပဲဝေဒနာရှုလိုက်တဲ့အခါကျတော့ဒီဝေဒနာဟာဖြစ်ပြီးရင်ပြတ်သွားတာပဲ၊ကြောက်တာပဲ၊သူလည်းပဲအမြဲတမ်းနေတာမဟုတ်ဘူးဆိုတာသိတယ်။အဲ့လိုသိလာရင်ဒုက္ခဝေဒနာ၊ကောင်းတဲ့ဝေဒနာဖြစ်လည်းပဲမဆွလန်းနိုင်ဘူး။မကောင်းတဲ့ဝေဒနာဖြစ်လည်းပဲကောင်းတာကိုမတောင့်တတော့ဘူးနော်။အေးဒါကြောင့်မို့ဒီပရိစ္ဆေသဘုပ္ပတ်မှာဖြတ်လို့ရတဲ့နေရာရှိတယ်။အဲ့ဒါဘယ်နေရာလဲဆိုဝေဒနာနဲ့တဏှာကြ။ဝေဒနာနဲ့တရားတဏှာအစ။ဘယ်နည်းနဲ့ဖြတ်မလဲ။วิปัตตนานี้เนี่ยถ้าဖြတ်လို့ရတယ်တခြားနည်းနဲ့ဖြတ်လို့မရဘူးเนาะတရားခံရမယ်တရားမှတ်ရမယ်ရှုရမယ်ပေါ်လာတဲ့ဝေဒနာကိုမလွတ်တမ်းရှုမှတ်ရမယ်အဲ့လိုမလွတ်တမ်းရှုမှတ်လာလို့ဝေဒနာရဲ့သဘောကိုဧကမြင်ပြီเนาะဝေဒနာဒီဝေဒနာဟာလည်းပဲဖြစ်လာပြီးတော့ပျောက်သွားတာပဲဆိုတော့ဧကမျက်စိနဲ့မြင်တယ်လို့ပေါ့လေမြင်လာပြီဆိုတဲ့ဒီနေ့မှာတဏှာဆက်မဖြစ်တော့ဘူးအဲတဏှာဆက်မဖြစ်တော့ဘူးဆိုရင်ဒါပရိစ္ဆေသမုပ္ပါဆက်ရဟကြီးပြတ်သွားပြီပေါ့အဲ့ဒါနဲ့ပတ်သက်တဲ့ပရိစ္ဆေသမုပ္ပါပြတ်သွားပြီပေါ့ဒါကြောင့်မို့ဒီပရိစ္ဆေသမုပ္ပါဆက်ရဟကြီးဟာဆုံးလင်သွားကြီးလို့ဟုတ်လားသွားနေတယ်ဆိုပေမဲ့လို့မြတ်စွာဘုရားကမှုတ်သေးဘူးနော်ဒါကိုပြတ်အောင်လှုပ်လဲရသေးတယ်အဲ့ဒီနှီးငါလည်းသိတယ်မင်းတို့ငါဟောမယ်ဆိုပြီးတော့ဒီမိသိမာပရိပဒါဆိုတဲ့အကျင့်စဉ်မြတ်စွာဘုရားဟောထားတယ်ရှင်းရှင်းပြောရင်ဝိပဿနာဆိုတဲ့အကျင့်စဉ်ကိုမြတ်စွာဘုရားဟောထားတယ်ဒါကြောင့်မို့ဒီတန်ត្រာကြီးကြည့်ပြီးတော့ဗောလေဒီတန်ត្រာကြီးတော့တို့ဘယ်တော့မှလွတ်မှာမဟုတ်ပါဘူးဆိုတော့လက်လျှော့ထားမှုမျိုးဘုရားဘာသာမှာမရှိဘူးဟုတ်လားဒီတန်ត្រာမှာလွတ်အောင်လုပ်နိုင်တဲ့နိလန်ရှိတယ်အဲ့ဒီနိလန်ကိုလိုက်နာလို့တန်ត្រာမှာလွတ်သွားတဲ့ပုံကိုယ်တွေလည်းပဲနော်အဲအများကြီးတုနဲ့နေရှိခဲ့တယ်ဆိုတော့ဒီယုံကြည်ပြီးတော့တို့လည်းပဲကြိုးစားရင်တို့လိုပဲဖြစ်မှာပဲဆိုတော့ဒီသဘောတရားနားလည်ရအောင်ဒါပရိသတ်သမုပ္ပါဆက်ရဟတဘောပဲအဲ့တော့ခုနလိုအသေးစိတ်သိဖို့ကတော့မလွယ်သေးဘူးဒီအချိန်နေမှာနော်အခုလောက်ကလေးနားလည်ရင်ဟိုကတော်ပြီလို့ထင်တယ်ကောင်းပြီအဲ့ဒီမှာသူဟိုအတိတ်အနာကစသည်ဖြင့်ခွဲတာလေးတွေရှိဟုတ်လားအဲ့တော့မင်းတို့နည်းနည်းလေးများဟိုတရိထားခဲ့မိလားမသိဘူးသင်္ခါရအရာဘာကိုယူလဲဟမ်သင်္ခါရအရာပြောပါခေါက်တာပြောထားပြီလားဟမ်ကံကိုယူရမလို့လားနော်ပြည့်ပြည့်စင်တာဟုတ်တယ်လေတကယ်ယူတော့ဘာကိုယူလဲကုသိုလ်ကံအကုသိုလ်ကံကိုယူတယ်ကမ္မဘဝအရာရောအတူတူပဲမဟုတ်လားနော်သင်္ခါရအရာလဲကုသိုလ်ကံအကုသိုလ်ကံပဲကမ္မဘဝအရာလဲပဲကုသိုလ်ကံအကုသိုလ်ကံပဲဟုတ်တယ်မဟုတ်လားနည်းနည်းလေးများတန်တရားမဖြစ်လိုက်ကြဘူးလားဘယ်နဲ့လဲကနှုတ်ကြီးဆက်နေပါလားဖုန်းကြီးပြောတာလိုက်နားထောင်နေရတာနဲ့မစင်စားဘူးအားပါဘူးဟုတ်လားမရဟမ်ဟေးအဲ့တော့အဲ့ဒီဘာကြောင့်ဒီငခုထပ်နေတယ်ထပ်နေတယ်လဲဆိုတာသိချင်ရင်ဟိုဆက်ဝဲဒုတိယဟာလေးကြည့်လိုက်ကာလခွဲတာလေးကြည့်လိုက်ဟောအဝိဇ္ဇာနဲ့သင်္ခါရကိုဘာကာလလို့ပြောတာအတိတ်ကလားနော်ပြတော့ဝိညာဉ်နာယုတ်သာလနာဖတ်တဝိညာဉ်နေပြီးတော့ဘဝရှိအောင်ကိုဘာလို့ပြောထားတာအဲပိဿုပံကာလ၈ခုရှိတယ်ပြီးတော့ဇာတိနဲ့သရမဏေကိုဘာလို့ပြောထားတာအနာဂတ်ကာလလို့ပြောထားတယ်အဲ့တော့အဲ့လိုပြောတော့ကိုတို့ကဝိညာဉ်နာယုတ်ကနေကြည့်နေတဲ့သဘောရှိတယ်နော်အတိတ်ပိဿုပံနာဂတ်ဆို relative ပဲမဟုတ်ဘူးလားနော်ဒီနေ့ကနေကြည့်တော့မနေ့ဟာအတိတ်မဟုတ်ဘူးလားလက်ဖြင့်ရပါလေအနာဂတ်ဖြစ်မယ်လက်ဖြင့်ရောက်တော့လည်းဒီနေ့အတိတ်ဖြစ်သွားပြီနောက်တစ်နေ့ကအနာဂတ်ဖြစ်မယ်အဲ့တော့အတိတ်ပြစ်ဒုက္ခအနာဂတ်ဆိုတော့ relative ဒီမှာလည်းပဲအဲ့လိုပဲအဲ့တော့တို့ကအခုအလယ်ကနေကြည့်လိုက်အလယ်ကနေကြည့်လိုက်တဲ့အခါကျတော့အဝိဇ္ဇာနဲ့သင်္ခါရကဘယ်ကာလမှာဖြစ်နေလို့အတိတ်ကာလမှာဖြစ်ဘဝကမ္မဘဝကအခုဘယ်ကာလမှာဖြစ်နေလို့ဟွကမ္မဘဝလေပြစ်ဒုက္ခဘဝမှာဖြစ်ဩကာလချင်းတူရလားနော်ဘဝအရာလည်းပဲကုသိုလ်ကံအကုသိုလ်ကံပဲသင်္ခါရအရာလည်းကုသိုလ်ကံအကုသိုလ်ကံပဲတိုင်းလို့ကာလချင်းတူရလားအဲအဲ့ဒါကြောင့်လို့နှစ်မျိုးဒီမှာဖြစ်နေတယ်။သင်္ခါရအရာကိုအတိတ်မှာဖြစ်တဲ့ကုသိုလ်ကံအကုသိုလ်ကံကိုယူတယ်။ကမ္မဘဝအရာကိုပိဿုပံမှာဖြစ်တဲ့ကုသိုလ်ကံအကုသိုလ်ကံကိုယူတယ်။ဆိုတော့အခုတို့ဒီဘဝလူဖြစ်နေ။ဒီဘဝမရောက်ခင်ကနောက်နောက်ဘဝတွေကပြုတ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံတွေကိုဘာလို့ခေါ်မလဲ။သင်္ခါရလို့ခေါ်တယ်။အခုဒီဘဝမှာတို့ပြုတဲ့ကုသိုလ်ကံအကုသိုလ်ကံတွေကိုဘာလို့ခေါ်မလဲ။ကမ္မဘဝလို့ခေါ်တယ်။အဲ့ဒီလိုကာလအချင်းထူးခြားမှုရှိတဲ့အတွက်ကြောင့်မို့ကံတစ်ခုတည်းပြီးပင်ဖြင့်တဏှာမှာသင်္ခါရဖြစ်နေတယ်တဏှာမှာကမ္မဘဝဖြစ်တယ်
အေးအဲ့တော့အခုဒါကာလ၃ပါးနဲ့ခွဲလိုက်ရင်အဝိဇ္ဇာနဲ့သင်္ခါရကအတိတ်ကာလနော်ဝိညာဉ်နာယုတ်သာလနာဖတ်တဝေဒနာတဏှာဥပါဒကာမဘဝကပိဿုပံဇာတိသရမရဏကအနာဂတ်အဲ့ဒါအဲ့ဒီကာလခွဲပုံလေးကိုနားလေရောနားလေပြီးတော့သူ့အတွင်းသွားရင်ဆန်းဘာပြောတာအတိတ်အကြောင်းတစ်လွှာတဲ့အစွားလေးလွှာရှိတယ်တဲ့ 4 layers ပေါ့နော်အတိတ်အကြောင်းကတစ်ခုတဲ့ပိဿုပံအကျိုးကအစွားတစ်ခုတဲ့ပိဿုပံအကြောင်းကအစွားတစ်ခုတဲ့အနာဂတ်အကျိုးကအစွားတစ်ခုတဲ့နော်အဲ့လို layers ဆိုပြီးပြောတယ်အဲ့တော့အတိတ်အကြောင်းဘယ်လိုခုရှိတော့ဘာလဲအဝိဇ္ဇာနဲ့သင်္ခါရပစ္စုပန်အကျိုးဘယ်နှမျိုးတော့ငါးခုပစ္စုပန်အကျောင်းဘာလို့ဘဝအနာကအကျိုးနှစ်ခုဟုတ်ပြီလားကောင်းပြီအောက်မှာအချင်းရံနဲ့ဆယ်ဆိုဖိုက်တာကဲဘယ်နဲ့လောက်ကြဟမ်ခုနအတိတ်ကြောင့်ဘယ်နှပါကတွေ့ခဲ့လားနှစ်ပါးလားတွေ့တယ်အခုသူက၅ပါးပြောထားပြီဘယ်လိုလဲဘယ်လိုလဲညလည်းပြနေပြီဟမ်ရှုပ်သွားပြီလားအေးကဲတယ်ခွာအဲ့တော့အဲ့ဒီဟာကိုနားလည်ဖို့ကြတော့ဟိုဘာခေါ်လဲဝတ်၃ပါးဆိုတာကိုနားလည်မှဖြစ်မယ်နော်ကမ္မဝတ်ကိလေသာဝတ်ဝိပါကဝတ်ဆိုတာရှိတယ်။အဲ့ဒီဝတ်သုံးပါးဆိုတာကိုနားလည်မှဖြစ်မှာ။ဝတ်သုံးပါးဒီထက်ကအခုဒီဘာခေါ်လဲ။အခုပြေးထားတဲ့ထက်ကမပါပဲဖြစ်နေတယ်ထင်တယ်နော်။အင်းနောက်ရွက်ဒီတော့ပါရင်ပါလိမ့်မယ်။ကိုယ်လည်းအဲ့ဒါတော့မလုပ်လည်းမရဘူး။ဟာပါရင်အောက်မှာ။အာဟုတ်ပြီသိနေရကြ။အဲကဲကြည့်တယ်ဆန်းအောက်ကဆယ်ဝန်းအသေးလေးမှာ။ကိလေသာဝတ်တဲ့ကမ္မဝတ်တဲ့ဝိပါကဝတ်တဲ့ကိလေသာဝတ်ဆိုတာဘယ်ဟာတွေတော့အဝိဇ္ဇာတဏှာဥပါဒာကမ္မဝတ်ဆိုတာကမ္မဘဝနဲ့သင်္ခါရဝိပါကဝတ်ဆိုတာဥပပတ္တိဘဝဝိညာဉ်ဉာဏ်ယုတ်တာဘာသာဝေဒနာတဏှာအဲဝေဒနာဇာတိသမရဏဟုတ်ပြီလားကောင်းပြီအဲ့တော့အဲ့ဒီထဲကမင်းတို့တစ်ခုကိုယူရင်တခြားဟာတွေလည်းယူရမယ်တဲ့နော်ဝတ်ဒီကိလေသာဝတ်ထဲကတစ်ခုယူလိုက်ရင်ဟိုနှစ်ခုကလည်းပါလာနော်ဆက်ဆက်နေတယ်တို့ကြောင့်ကာမဝတ္ထေကတစ်ခုယူလိုက်ရဲ့နောက်တစ်ခုပါလာမယ်တဲ့ဟုတ်ပြီလားအဲ့တော့အခုစံဝိုင်းအကြီးထဲမှာအတိတ်အကြောင်းနှစ်မျိုးပဲရှိတယ်ဟုတ်လားအဝိဇ္ဇာရယ်သင်္ခါရဒါမှလို့အောက်ကြည့်လိုက်အဝိဇ္ဇာကိုယူလိုက်ရင်ဘာမှပါလာမလဲဥပါဒဏ်တဏှာနဲ့ဥပါဒဏ်တစ်ခုပါမလာဘူးလားအဲဒါဖြင့်သုံးခုမရအောင်လားသင်္ခါရယူလိုက်ရင်ဘာပါလာမလဲဥပါဒဏ်မဟုတ်လေကာမဘဝပါလာတယ်သင်္ခါရနဲ့ကမ္မဘောကကမ္မဘောလေဟုတ်တယ်မလားသင်္ခါရကိုယူပါလို့ပြောလိုက်ရင်သင်္ခါရရောကမ္မဘောကယူရတယ်အဲ့တော့အတိတ်ကြောင့်ဘလို့ဖြစ်သွားလဲငါးပါးဖြစ်မှသောက်လားပြန်ပြီးသေးတာကြည့်အောင်အဝိဇ္ဇာယူမယ်လို့ပြောတယ်အဝိဇ္ဇာယူလိုက်ရင်ဘာမှယူရမလဲတဏှာနဲ့ဥပါဒမှာယူရတော့မယ်ဆိုတော့ကမ္မဘောကိလေသာဝင်ချင်းတူးနေလို့နော်ပြီးတော့သင်္ခါရကိုယူပါဆိုတော့သင်္ခါရယူလိုက်ရင်သင်္ခါရနဲ့တွဲပြီးဘာပါလာမလဲကမ္မဘောပါလာဒါဖြစ်ရင်အတိတ်အကြောင်းဟာဟိုဆက်ဝန်းကြီးမှာနှစ်ပါးဖြစ်ပေမဲ့လို့တကယ်ယူတကယ်ကြတော့ဘယ်လောက်ဖြစ်သွားတော့ငါးခုဖြစ်သွားတယ်ရှင်းပြီပေါ့လားအဲကံဟိုဘက်သွားရင်ပါတယ်တဏှာဥပါဒံကာမဘဝအဝိဇ္ဇာသင်္ခါရပိဿုပံအကြောင်းငါးပါးကံဟိုဆက်ဝန်းကြီးမှာကြည့်လိုက်တဲ့ပိဿုပံအကြောင်းဘယ်နှပါလဲ၃ပါးပါလေတဏှာဥပါဒံကာမဘဝအဲမင်းတဏှာယူရင်ဘာယူရတော့မလဲအောက်ကဆက်ဝန်းသေးကြည့်လိုက်အဝိဇ္ဇာနဲ့ဥပါဒံယူရတော့မယ်ဟုတ်ပြီလားအဲအော်ဥပါဒံတော့ပါပြီးသားတော့အဝိဇ္ဇာပေါ့လေနော်ဆိုတော့ဘာလဲဘဝကိုယူတော့ဘာယူရတော့မလဲကာမဘဝယူရတဲ့ခါကျတော့သင်္ခါရလည်းယူရတော့မယ်အဲ့တော့ငါးခုပဲဖြစ်ဘူးလားနော်တဏှာဥပါဒံကာမဘဝဒီ၃ခုရဲ့တဏှာယူလိုက်တဲ့ကြောင့်အဝိဇ္ဇာလည်းယူရတော့တယ်ဆိုအဝိဇ္ဇာပါသွားပြီဟိုကာမဘဝယူလိုက်တော့သင်္ခါရယူရဆိုတော့သင်္ခါရပါသွားတော့ပြစ်ဆိုပါအကြောင်းမောင်တကယ်ကြတော့၅ခုမဖြစ်ဘူးလားအဲတိုင်းပြစ်ဆိုပါအကျိုးဘယ်နှခုလို့တင်းနေတော့လေ၅ပဲ၅ခုဒါတော့ရှင်းနေပါပြောတယ်မလို့အနာကအကျိုးဘယ်နှပါတယ်လို့ဟုတ်ပါဘူးအဲဟိုမှာ၂ပါဆက်ဝန်းကြီးမှာ၂ပါအောက်ဆံမှာပြောထားတာကြတော့
အနာကကျို၅ပါးလို့ပြောမှာတော့လားဟမ်မဟုတ်ဘူးစာစာရေးထားတယ်ဟုတ်လားအဲပစ္စုပန်အကျို၅ပါးအနာကအကျို၅ပါးဟုတ်တယ်မလားအေးဟိုကျတော့အနာကမှာဘယ်နှခုရှိတော့နှခုရရှိတယ်ဇာတိရယ်သရမရဏရယ်အဲ့ဒါကျတော့ဘယ်လိုယူရမလဲဟုတ်လဲဇာတိသရမရဏဆိုတာအမှန်ကတော့ဝိညာဉ်ဏယုတ်သလနာဖတ်တာဝေဒနာပဲအတူတူပဲဇာတိဖြစ်တယ်ဆိုဇာတိဖြစ်တဲ့အချိန်မှာဝိညာဉ်မဖြစ်ဘူးလားဖြစ်တယ်နာယုံဖြစ်ဘူးလားဖြစ်တယ်စတဲ့ချိန်တော့ပေါ့နော်ဒါကြောင့်မို့ပစ္စုပန်အဲလေဟိုအနာကအကျိုးအနေနဲ့ဇာတိသရမရဏလို့ဆိုတော်လဲပဲဇာတိသရမရဏလို့ဆိုလိုက်ရင်ဝိညာဉ်ဏယုတ်တလနာဖတ်တဝေဒနာဆိုပြီးသားဖြစ်သွားတယ်သူကဒါကြောင့်မို့ဟိုပစ္စုပန်အကျိုး၅ပါးနဲ့အနာဂတ်အကျိုး၅ပါးနဲ့အမှန်တော့အတူတူပဲပြောတော့အနာဂတ်အကျိုးဟာဇာတိနဲ့သရမရဏဒီနှစ်ခုလို့ပြောဇာတိသရမရဏလို့ပြောလိုက်ရင်ဝိညာဉ်ဏယုတ်တလနာဖတ်တဝေဒနာလို့ပြောတာနဲ့အတူတူပဲဒါကြောင့်မို့အနာဂတ်အကျိုးတကယ်တမ်းကျတော့အနာဂတ်အကျိုးဟာဘယ်လောက်တော့ဘယ်နှပါတော့၅ပါးအဲ့ဒါကြောင့်မို့အတိတ်အကျိုး၅ပါးပစ္စုပန်အကျိုး၅ပါးပစ္စုပန်အကျိုး၅ပါးအနာဂတ်အကျိုး၅ပါးအဲ့ဒီဟာပေါင်းပြီးတော့အဲ့ဒါအဲ့ဒီ20ကိုအချင်းအရာ20လို့သူစာမှာသုံးတယ်။ဒါပြန်အကုန်တော့ဖြစ်သွားပြီနော်။ကာလနဲ့ခွဲပြီးပြီအလွှာနဲ့ခွဲပြီးပြီပြီးတော့အဆက်၃ပါးနော်အဆက်၃ပါးရှိတယ်။ဘာနဲ့ဘာတရားမှာတစ်သက်တော့သင်္ခါရနဲ့ဝိညာဉ်ကြမှာတစ်သက်အမှန်တော့ဘာလို့အတိတ်နဲ့ပစ္စုပန်ကြတစ်သက်ဟုတ်ကဲ့လားပြတော့ဗေမတ္တတော့ဝေဒနာနဲ့တဏှာမှာတက်တာနော်ဒါတော့ရှင်းသွားပြီပြတော့ဗေမတ္တတော့ဘဝကကမ္မဘဝပေါ့နော်ကမ္မဘဝနဲ့ဇာတိမှာတက်တာအဲ့ဒါအစတ်၃ပါးရှိတယ်အဲ့ဒီအစတ်၃ပါးမှာဘယ်အစတ်ကတို့ကဝင်ပြီးတော့ဖြစ်နိုင်နော်ဝေဒနာနဲ့တဏှာသတ်တာဖြစ်နေဟိုဘက်ကအကြရမရအောင်ဟုတ်လားအေးဒါဖြစ်ရင်ပရိသတ်တဘုဘနဲ့ပတ်တယ်လို့ဒါမှတ်မိရင်ပေါ့နော်ပါမယ်တော်တော်လေးအဲတီးမီခေါ်မီရှိသွားပြီရောနော်အေးကဲအဝိဇ္ဇာပရိသတ်တို့ကအင်္ဂါ7ပါးလို့ခေါ်တယ်အဲ့ဒီအင်္ဂါ7ပါးကိုပြန်ပြီးတော့ရေးလိုက်သားမှာအဝိဇ္ဇာတိုက်အဝိဇ္ဇာအင်္ဂါရာဝိညာဉ်ရောသရဏအင်္ဂါသုပါဒံသရဏမရဏအဲသရမရဏအဲဒီ7ခုကိုမှတ်ထားမယ်ဒါစာရင်းမှာအများကြီးတော့လို့ရှိတယ်အဲ့ဒီမြတ်စွာဘုရားအလောင်းဟာအဲ့ဒီတစ်ခုတစ်ခုပေါ်မှာဒီအဝိဇ္ဇာဟာမမြဲဘူးအနိစ္စနော်ဆင်းရဲတဲ့ဒုက္ခအစိုးမရဘူးအနတ္တဆိုပြီးတော့အဝိအဲအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တသင်္ခါရရာအနိစ္စဒုက္ခအနတ္တဝိညာဉ်အနိစ္စဒုက္ခအနတ္တလို့အတိတစ်ခုစီတစ်ခုစီဆိုအချိန်ပေါင်းများစွာဂတိပေါင်းဂတိနဲ့ရှိပြီးတော့အချိန်ပေါင်းများစွာဝိပဿနာရှုပြီးတော့မှဘုရားဖြစ်လာတယ်နော်အေးဒါပေမဲ့လို့တို့ဖရားလုံးမဟုတ်တဲ့ပုံစံတွေကြတော့ဒီလိုပဲလောက်အောင်ပါလားပရိသတ်တပုပ္ပကိုနားလည်မှပဲတရားအထုတ်လို့ဖြစ်မှာလားဟိုတရားထူးရမှာလားဒီလိုမဟုတ်ပါဘူးနော်သိတာလည်းကောင်းပါရဲ့မသိလည်းပဲကိစ္စမရှိပါဘူးအဲကဲဒါပရိသတ်တပုပ္ပရဲ့အကျဉ်းချုပ်ဒေသနာပေါ့နော်ကဲဓာတုခေါ်လိုက်ကြပါ